င်္ဂလာပါမင်္ဂလာပါဈေးကန်တဲ့နေရာတွေဇာနီလို့ခေါ်ပါရဲ့မိနာမေလို့ခေါ်နေတယ်မိနာမေကတော့တိတိခံပါတိတိခံပါလေတက်ဆောင်ရှိလေတက်ခွန်ချေရှိပါတက်ခွန်ဆရာရှိပြီဟုတ်ကဲ့ပါတာတောင်းပါပြီမလားကေဝချမ်းမိုင်ခန္ဒီတိပါလေးရှိမယ်နိအဲ့ဒီလိုနဲ့လုံးရောပါဘူးရှိလို့နှလုံးရောပါလေးရှိတယ်ပြီးတော့တောင်းဒီလာခိုင်းရမှာပါလေးတွေတက်တာလားชีโดอะไรชีโดอะชีโดเนี่ยโทรเนี่ยโทรอ่ะอ๋อเอซูเนี่ยโทรอ่ะที่หาไอ้ชีโดอ่ะตัดตาแล้วตัดตาแล้วโทรอ่ะโทรอ่ะเนี่ยส่วนจ่าจ่าว่ะจ่าว่ะดีเลยชีโดเนี่ยจ่าว่ะไม่เอาอืมไอ้หนูก็ก้าวนะก้าวมาซ้าหนูก็ก้าวก้าวมาก้าวเลยนี่อ่ะเราขึ้นมาก็ไม่รู้ดีเลยဆက်ပါပါဘာသာတော့တကယ်ဒီနေ့ရှိရတော့ပါပြောပြလေးနော်ပြောပါလေဒီလာလေပြောပြလေဒီဆက်ဒီကလာမတော့ဘူးမတော့ဘူးတကယ်ဒီနေ့အားကြောင့်ဒီရန်တော့တုံးရတာတုံးပါတုံးကြပါတုံးကြပါလေအိမ်မှာမိတယောက်လည်းတုံးတာကဘာလို့လဲဘီဂျယ်လေးတွေအမျိုးသားလည်းတုံးပါအမျိုးသားလည်းတုံးတယ်ဒီနေ့မိသားလည်းတုံးတယ်ဒီကအငယ်ရောကျမတက်တာလေနော်တက်တာပါတက်တာပါလေမိနေလေတော့ဝါကီကိုမတိသေးလေဝါကီမတိသေးလေခြားတော့နေလို့ဘယ်လိုဖြစ်ခေါ်ကြည့်လဲဝါကီကလာခဲ့ပါကျမကြည့်လို့နော်ကျမရဲ့အရေးကြီးဆုံးပါပဲဝါကီလာပါပြားပါလေဒီလာပဲဒီလာပဲအားလုံးကြွေးတိုင်းအားလုံးရေးတော့ပါမယ်ဟုတ်တယ်နော်အဲ့ဒါတော့ဝတ်ပြိုင်မှာဒီကိုဒီနေရာကြီးမှာရေးဒီနေရာကြီးလာဝတ်ပြိုင်ဝတ်ပြိုင် is the best